ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ Microsoft Word သင်ခန်းစာတစ်ခုဖြစ်တဲ့ AZ မှာဇာတ်ဖိုင်ကို Microsoft Word ထဲမှာထည့်သွင်းချိတ်ဆက်အသုံးပြုနည်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ AZ ရဲ့ဇာတ်ဖိုင်ကို copy ကူးလိုက်မယ်နော်အခုကျွန်တော်ဒီဇာတ်ဖိုင်တွေကို Microsoft Word ထဲကိုကျွန်တော်ထည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဇာတ်ဖိုင်တွေကို copy ကူးလိုက်မယ်နော် copy ကူးမယ်ဆိုရင်ကျွန်တော်ဒီတောင်းနေပြီးတော့ကျွန်တော်အကုန်လုံးဆက်လက်ပေးပြီးတော့ copy မကူးပါနဲ့နော်အဲ့လိုကူးလိုက်မယ်ဆိုကျွန်တော်ဒီဘေးနားအရာတွေပါလာမှာပေါ့နော်โอเคအဲ့တော့ကျွန်တော်ဒီသူစာကြည့်တလောက်ကိုကျွန်တော်ဆက်လက်မှတ်လိုက်မယ်နော်โอเคကျွန်တော်ဒီထိရှိတယ်အဲ့တော့ဒါတွေအကုန်လုံးကျွန်တော်ဆက်လက်မှတ်လိုက်မယ်နော်โอเคပြီးတော့ရင်ကျွန်တော်တို့ control C နေလိုက်မယ်နော်ကျွန်တော် copy ကူးထားလိုက်မယ်ပြီးတော့ကျွန်တော် Microsoft Word file ကိုကျွန်တော်ဝင်လိုက်မယ်နော် okay ပြီးတော့ရင်ကျွန်တော်တို့ဒီမှာ Microsoft Word file တွေကဒီမှာ insert menu တွေဝင်လိုက်မယ်နော် okay insert ထဲမှာကျွန်တော်ဒီဘက်မှာ object ဆိုတာရှိရပါတော့ okay အဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်မယ် okay ပြီးရင်ကျွန်တော် object တွေကိုထပ်ဝင်လိုက်မယ် okay ပြီးရင်ကျွန်တော်ဒီအောက်လေးကိုနည်းနည်းသွားလိုက်မယ်နော်ဒီနားမှာကျွန်တော်ဒီမှာ Microsoft Word Microsoft Excel Word Sheet ဆိုတာရှိရဲတချို့ကကျွန်တော်ဒါဝဲကျွန်တော်တော်များယူကြတယ်ပေါ့နော်အခုကျွန်တော်ကဒီ Microsoft Excel Macro Enable Word Sheet ဆိုတာကိုကျွန်တော်ရွေးလိုက်မယ်နော် Okay ဒါကိုဘာလို့ကျွန်တော်ရွေးလဲဆိုတော့ကျွန်တော်ဒီ Microsoft Excel Word Sheet နဲ့လုပ်လိုက်မယ်ဆိုရင်ကျွန်တော်ဒီအခုကျွန်တော်လုပ်ပြီးသား file ကိုစေ့ပြီးတော့ပြန်ဖွင့်မယ်ဆိုရင်ပြန်ပြီးတော့အသုံးပြုလို့ရမှာမဟုတ်ဘူးပေါ့နော်ကျွန်တော် Excel နဲ့ချိတ်ဆက်ပြီးတော့အသုံးပြုလို့ရမှာမဟုတ်ဘူးเนาะကျွန်တော်ဇာတ်ပဲကြံခဲ့ပြီးတော့အဲ့ဇာတ်ထဲမှာကျွန်တော်ပြန်ပြင်လို့ရမှာမဟုတ်တော့ဘူးเนาะအဲ့တော့ကျွန်တော်ဒီຢာလေးကိုကျွန်တော်ရေးထားမယ်โอเคเนาะ Microsoft Excel Macro Enable Word Sheet ဆိုတဲ့စာကြောင်းလေးကိုကျွန်တော်ရေးထားလိုက်မယ်เนาะโอเคအဲ့လိုရေးပြီးရင်ကျွန်တော် okay နှိပ်လိုက်မယ်โอเคအဲ့လိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ Excel ဇာတ်ကွက်ပုံစံမျိုးလေးပေါ်လာပြီပေါ့เนาะโอเคဒီမှာဆိုရင်ကျွန်တော်ဒီမှာ Excel ပုံစံမျိုးလေးပေါ့နော် Excel menu လေးကျွန်တော်ပေါ်လာပြီ Okay ပြီးတော့ကျွန်တော်ဒါလေးကိုနည်းနည်းလေးချဲလိုက်မယ်နော်ကျွန်တော်ဒီတောင်းကနေပြီးတော့ဒီမှာမြားလေးဟိုဘက်ဒီဘက်မြားလေးပေါ်လာပြီအဲ့တော့မှကျွန်တော်ဒါလေးကိုနည်းနည်းလေးကြည့်လိုက်မယ် Okay Okay ကျွန်တော်ဒီလောက်ကြည့်လိုက်မယ် Okay ပြီးတော့ကျွန်တော်ဒီထဲမှာစန copy ကူးလိုက်တာလေးကိုကျွန်တော်ပေးချမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ control V ကိုကျွန်တော်နှိပ်လိုက်မယ် Okay ဒီထဲမှာလည်းကျွန်တော်တီးတန့်ဇာတ်တွေပြန်ဆွဲလို့ရတယ်เนาะကျွန်တော်ဒီအခုအဲ့လိုကျွန်တော် control Z ပြန်ပေးလိုက်မယ်နော်ဒီမှာလည်းကျွန်တော်တီးတန့်ဇာတ်တွေအစ်စ်ကနေကျွန်တော်ပြန်ပြီးတော့ဆွဲလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်ဗီဒီယိုလေးရှည်တော့မှာဖြစ်တဲ့အတွက်ကျွန်တော် copy ကူးပြီးတော့ပဲကျွန်တော်ထည့်လိုက်မယ်နော်ကျွန်တော်စနာဇာတ်လေးကို copy ကူးပြီးတော့ကျွန်တော်ထည့်လိုက်မယ် okay နော်အဲ့တော့ကျွန်တော်ဒီမှာ control V ကိုနှိပ်လိုက်မယ် okay ဒီထဲမှာကျွန်တော်နည်းနည်းလေးပြန်ချိန်ပေးရမယ်ပေါ့နော် okay အဲ့တော့ကျွန်တော် A ဇာတ်အတိုင်းပဲဇာတ်ချိန်ပေးလိုက်ပေါ့နော် okay ဒီမှာကျွန်တော်မြန်လေးသွားလိုက်မယ် okayဒီ corner လေးကျွန်တော်လည်းချဲလိုက်မယ်ဒါကကျွန်တော် Excel မှာပြင်တယ်လို့ပဲပေါ့နော်ကျွန်တော်ပြင်ပေးလိုက်ပေါ့နော် okay okay မှတ်ချက်နဲ့ချဲလိုက်မယ် okay ပြီးရင်ကျွန်တော်ဇာတ်လေးကိုနည်းနည်းလေးချဲပေးလိုက်မယ်နော်sorry အရင်ချဲသွားပြီနည်းနည်းလေးပြန်ချဲလိုက်မယ် okay ကျွန်တော်ဒီလောက်ကြိုက်ပြီပေါ့နော် okay ပြီးတော့ရင်ကျွန်တော်တို့ဒီမှာဒီဇာတ်ကိုကျွန်တော်ထည့်မယ်ပေါ့နော်ဒီဇာတ်ကိုထည့်မယ်ဆိုရင်ကျွန်တော်ဒီမှာလွတ်တဲ့နေရာလေးမှာ click ထောက်လိုက်ပေါ့နော် okay ကျွန်တော်ဒီမှာပေါ်များလေးသွားလိုက်မယ် okay ဒီဘက်မှာအပြင်ဘက်မှာကျွန်တော်တို့မှာ Microsoft Word စာမျက်နှာလေးလွတ်နေနော် okay ဒီနေရာလေးမှာနော် okay ဒီအဖြူသားနေရာလေးမှာကျွန်တော် click တစ်ချက်ထောက်လိုက်မယ် okay click ထောက်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကြည့်လိုက်ပါနော်အဲ့ဇာတ်ဖိုင် Microsoft Word ဝင်သွားတာကိုကျွန်တော်တွေ့ရမယ်ပေါ့နော် okay ဒီမှာဆိုရင်ကျွန်တော်ဒီမှာဘေးနားမှာ guideline တွေပေါ်နေပါတော့အဲ့ဒါလေးကျွန်တော်ဖြောက်မှာပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုပြန်ပြင်မယ်ဆိုရင်ဒီဇာတ်ကိုပြန်ပြင်မယ်ဆိုရင်ဒါလေးကို click နှစ်ချက်ထောက်လိုက်နော် click နှစ်ချက်ထောက်လိုက်မယ်ဆိုကျွန်တော် Microsoft Excel ထဲကိုပြန်ရောက်သွားပြီပေါ့နော်အဲ့တော့မှကျွန်တော်ဒီမှာ Microsoft Excel ထဲကကျွန်တော်ဒီမှာguideline ကိုဖြောက်မှာနော် guideline ဖြောက်မယ်ဆိုကျွန်တော် view ထဲဝင်လိုက်မယ် view ထဲမှာကျွန်တော်ဒီမှာ guideline ဆိုတာရှိရပါတော့အဲ့လိုကျွန်တော်အမှန်ချဖြုတ်လိုက်မယ် okay နော်အဲ့ဒါကျွန်တော်မှာဘေးနား guideline တွေမရှိတော့ဘူးအဲ့တော့ကျွန်တော်ဒီမှာလွတ်တဲ့နေရာလေးမှာ click တစ်ချက်ထောက်လိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာကြည့်လိုက်ပါနော် Microsoft Excel ရဲ့ဇာတ်ဖိုင်က Microsoft Word ထဲရောက်သွားတာကို
ကျွန်တော်တို့တွေ့ရမှာပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ selection ကြီးကကျွန်တော်အပြင်ဘက်ရောက်နေအဲ့ဒါလေးကျွန်တော်တို့ပြန်သိမှာပေါ့နော်ပြန်သိမှာကျွန်တော်ဒီတိုင်းဆွဲမကျင်တယ်နော်ဒီတိုင်းဆွဲကျင်လိုက်မယ်ဆိုကျွန်တော်တို့မှာဇာကြီးကပြက်ကြီးဖြစ်သွားမှာနော်အဲ့တော့ကျွန်တော်တို့ control Z ပြန်နှိပ်လိုက်မယ်ပြီးကျွန်တော်တို့မှာ AZ လည်းပြန်ဝင်လိုက်မယ်နော် okay ဒီမှာဆိုရင်ဒီဘက်ကဘောင်ကြီးအပြင်ထွက်နေတယ် okay ဒီတိုင်းထားလိုက်ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာသေးကျင်တယ်ဆိုရင်အဲ့တော့မှကျွန်တော်ဘေးနာနေပြီးတော့ဆွဲပြီးတော့သေးလိုက်ပေါ့နော် okay အဲ့တော့ပြီးရင် click တစ်ချက်လွှတ်လိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာကြည့်လိုက်ပါနော် okay ဘေးနာကကျွန်တော် guideline တွေမရှိတော့ဘူးပေါ့နော် okay အဲ့တော့ကျွန်တော်ဒီအောက်မှာကျွန်တော်စာတွေဒီတိုင်းရိုက်ချင်တယ်ဆိုရင်လည်းကျွန်တော်ရိုက်လို့ရပြီပေါ့နော် okay ဒီအောက်မှာကျွန်တော်စာတွေကိုရိုက်ချင်တဲ့စာတွေကျွန်တော်တို့ရိုက်လို့ရပါပြီပေါ့နော်ထပ်ပါစရာမှနော် okay အဲ့လိုမျိုးကျွန်တော်အောက်ကကိုရိုက်ချင်တဲ့စာတွေဒီအောက်မှာဆက်ရိုက်သွားလို့ရပြီပေါ့နော် okay နော် okay ကျွန်တော်ဒီမှာဒီဇာတ်ထဲမှာကျွန်တော်တို့ပေါင်းတာနှုတ်တာပြန်လုပ်ချင်တယ်ပေါ့နော်ကျွန်တော်တစ်ခုပြင်ချင်တယ်ပေါ့နော်ဇာတ်ကိုတစ်ခုပြင်ချင်တယ်ဒီကိန်းကနန်းတွေကိုကျွန်တော်တို့အတိုးလျှော့ပြန်လုပ်ချင်တယ်အပေါင်းလုံးမြောက်စားပြန်လုပ်ချင်တယ်ပေါ့နော်အဲ့မျိုးဆိုရင်ကျွန်တော်ဒါလေးကိုထုံးနိုင်မယ် click နဲ့ချထားလိုက်အခုကကျွန်တော်တို့မှာ AZ နဲ့ရောက်သွားပြီ AZ နဲ့ရောက်သွားပြီဆိုရင်ကျွန်တော်ဒီနေရာမှာဒီစုစုပေါင်းကွက်လေးကိုကျွန်တော်တို့အဝါရောင်လေးချိန်လိုက်မယ်နော် okay အဝါရောင်လေးထားလိုက်မယ်ဒီကကျွန်တော်ဒီမှာဥကျူဆိုတဲ့နေရာမှာကျွန်တော်တို့2000ထားလိုက်မယ်နော် sorry 2000ထားလိုက်မယ်ပြီးရင်ဒေါ် AG ဆိုတဲ့နေရာမှာကျွန်တော်တို့3000ထားလိုက်မယ် okay နော်ဒီမှာကိန်းကနန်းတွေပြောင်းလဲဖြစ်သွားပြီပေါ့နော်ကျွန်တော်ဒီမှာစုစုပေါင်းလဲပြောင်းလဲဖြစ်သွားပြီ okay အဲ့ဒါကျွန်တော်တို့ Microsoft Word မှာသွားကြည့်လိုက်မယ်နော်ပြောင်းလားမပြောင်းလားဆို okay ကျွန်တော်တို့ဒီမှာ Excel မှာပြောင်းလိုက်တာနဲ့ Microsoft Word မှာလည်းလိုက်ပြောင်းသွားတာကိုကျွန်တော်တို့တွေ့ရမှာပေါ့နော် okay ဒါတော့ကျွန်တော်တို့ဒီ Microsoft Word ထဲကဇာတ်တွေကိုပြင်နေတယ်ဆိုရင်click နဲ့ချက်ထောက်ပြီးတော့ကျွန်တော်တို့ Excel ထဲမှာအလွယ်တကူဝင်ပြီးတော့ပြင်လို့ရတယ်ပေါ့နော် okay နောက်တစ်ခုမှားတတ်တာကျွန်တော်တို့ဒီမှာဒီဇာတ်ဖိုင်ကိုကျွန်တော်တို့ကMicrosoft Word မှာပေါ်ကျင်တယ်ဆိုရင်ကျွန်တော်တို့ဒီမှာအခုကျွန်တော်တို့မြင်တွေ့နေရတဲ့မြင်ကွင်းအပြည့်ကိုကျွန်တော်တို့ဖော်ပြရမှာပေါ့နော်ဥပမာကျွန်တော်တို့ကဒီမှာဒီຢာလေးကျွန်တော်အောက်ဆွဲချကြည့်လိုက်မယ် okay ကျွန်တော်ဒီနားလောက်နော်ဒီနားလောက်ကျွန်တော်ထားလိုက်မယ်ပြီးတော့မှကျွန်တော်ဒီမှာclick လုပ်ကြည့်လိုက်မယ်နော်ကျွန်တော် Microsoft Word ကိုပြန်ဖော်ကျင်တယ်ဆိုရင်ကျွန်တော်ဒီမှာ click တစ်ချက်ထောက်လိုက်မယ်လွတ်တဲ့နေရာမှာ okay အဲ့ဒါကျွန်တော်ဒီမှာကြည့်လိုက်ပါနော်ကျွန်တော်အပွားတွေမပါတော့ဘဲနဲ့အောက်ပိုင်းနံပါတ်3ကနေစပြီးတော့ပါလာတာကိုကျွန်တော်တွေ့ရမှာပေါ့နော်ကျွန်တော်အပွားတွေပြသွားပြီပေါ့နော်ဒါလေးကိုကျွန်တော်သတိထားပါနော်တချို့ကကျွန်တော်ဖြစ်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကို click တစ်ချက်ထောက်လိုက်မယ် okay ဒီမှာဆိုရင်ကျွန်တော်မြင်ကွင်းကနံပါတ်3ကနေစပြီးပေါ်နေပေါ့နော်အဲ့တော့ကျွန်တော်မြင်ကွင်းအကုန်ပေါ်ကျင်တယ်ဆိုရင်ကျွန်တော်ဒီမှာဒါလေးကိုပေါ်တင်ပေးလိုက် okay နော်ဒါဆိုရင်မြင်ကွင်းအစား okay နော်ဒီအောက်ကျွန်တော်နည်းနည်းဆွဲကြည့်လိုက်မယ် okay ဒီမှာဆိုရင်မြင်ကွင်းအကုန်ပေါ်သွားပြီပေါ့နော်ဒါမျိုးလေးကျွန်တော်တို့ဒီ Excel ထဲမှာနည်းနည်းလေးချိန်ပေးရတယ်ပေါ့နော်ဒီမှာမြင်ကွင်းအကုန်ပေါ်သွားပြီပေါ့နော်အဲ့တော့မှကျွန်တော်တို့ဒီဘေးနာလွတ်နေတဲ့နေရာလေးမှာအဖြူသားလေးပေါ်မှာကျွန်တော်တို့ click တစ်ချက်ထားလိုက်မယ် okay နော်အဲ့ဒါကျွန်တော်တို့မှာအခုဆိုမှ Excel ဇာတ်ဖိုင်လေးကအကုန်ပေါ်လာတာကိုကျွန်တော်တို့တွေ့ရမှာပေါ့နော် okay နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ဒီ file လေးကိုကျွန်တော် save ပြီးသိမ်းမယ်ပေါ့နော် okay save မယ်ဆိုရင်ကျွန်တော်ဒီနေရာမှာအရေးကြီးပါနော်ကျွန်တော်တို့မှာပုံမှန်တိုင်းကျွန်တော် file ထဲဝင်မယ် file ထဲဝင်ပြီးရင်ကျွန်တော်တို့မှာ save as ထဲဝင်မယ်နော်ကျွန်တော်ကို save မှန်လမ်းကြောင်းကိုသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ browse ထဲကိုသွားလိုက်မယ် okay ကျွန်တော်ဘယ်မှာ save မလဲပေါ့နော်ကျွန်တော်တို့မှာ desktop ပေါ်မှာကျွန်တော် save လိုက်မယ် okay ဒီမှာ AZ to web ဆိုတဲ့ file လေးနဲ့ကျွန်တော် save လိုက်မယ်ဒီနေရာမှာကျွန်တော်သတိထားရမယ်နော်ကျွန်တော်ဒီ save as type ဆိုတဲ့နေရာမှာသတိထားရမယ် okay အဲ့လိုကျွန်တော်ရွေးလိုက်မယ် okay ဒီနေရာမှာကျွန်တော်တို့ပုံမှန်တိုင်း save မယ်ဆိုရင်ကျွန်တော် web document .doc နဲ့ကျွန်တော် save ရနော် okay ကျွန်တော်ဒီ file လေးကို save မယ်ဆိုရင်ကျွန်တော်ဒီမှာ web macro enable document ဆိုတဲ့ type နဲ့ကျွန်တော် save ရမှာနော် okay ဒါလေးကိုဒီစာကြောင်းလေးကိုကျွန်တော်ရွေးပေးရမယ်နော် okay ဒီနေရာမှာအရေးကြီးရပါတော့ကျွန်တော်ပုံမှန်တိုင်း save လိုက်မယ်ဆိုရင်ကျွန်တော်ဒီ file လေးကိုပြန်ပြီးတော့အသုံးပြုလို့ရမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒီဟာလေးနဲ့ပဲကျွန်တော် save လိုက်မယ်နော်ဒါလေးကိုရွေးလိုက်မယ် okay ပြီးရင်ကျွန်တော်ပုံမှန်တိုင်း save ဆိုတော့ကျွန်တော်နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီ file လေးကို save လိုက်ပြီး save ပြီးသွားပြီဆိုတော့ကျွန်တော်ဒီ file လေးကိုကျွန်တော်ပြန်ပိတ်လိုက်မယ်နော် okay ကျွန်တော်အကုန်လုံးပိတ်လိုက်မယ် okay ဒါကကျွန်တော် Excel file ပေါ့နော် Excel file မှာကျွန်တော်ပိတ်လိုက်မယ် okay ပြီးရင်ကျွန်တော်ဒီနေရာမှာကြည့်လိုက်ပါနော်ဒါဆိုရင် okay ဒါဆိုရင်ကျွန်တော်ပုံမှန် Microsoft Word file ပေါ့နော်ဒါတော့ကျွန်တော်စနစ်ပြုလို့ save ထားတဲ့ file type ပေါ့နော် okay ဒီမှာဆိုရင်ကျွန်တော် icon လေးကိုကြည့်လိုက်ပါနော်တိတ်မတူဘူးပေါ့နော် okay နောက်ကကျွန်တော် extension ကိုကြည့်လိုက်ပါဒီမှာဆိုရင် .docm ပေါ့နော်ဒါဆိုရင် sorry ဒါဆိုရင် .doca ပေါ့နော်ဒါဆိုရင် .docm ပေါ့နော် okay အဲ့တော့ကျွန်တော်ဒီ file လေးကိုကျွန်တော်ဖွင့်လိုက်မယ်
ဒါကျွန်တော်စန Excel ရဲ့ဆရာ file ကို Microsoft Word မှာထည့်ထားတဲ့ file လေးပေါ့နော် Okay အဲ့တော့ကျွန်တော်တို့မှာဒါလေးကိုကျွန်တော်တို့တစ်ခုပြန်ပြင်နေတယ်အဲ့တော့ကျွန်တော်တို့မှာ click တစ်ချက်ထောက်လိုက်မယ် Okay အဲ့ကျွန်တော်စနအတိုင်းပဲကျွန်တော် Excel ထဲမှာကျွန်တော်တို့ပြင်လို့ရပြီပေါ့နော် Okay ကျွန်တော်ပုံမှန်တိုင်းစီမယ်ဆိုရင်ကျွန်တော်ဒီဇာတ်ပဲပေါ်ပြီးတော့ဒီဇာတ်ကိုကျွန်တော်တို့ပြန်ပြီးတော့ပြင်လို့ရမှာမဟုတ်ဘူးပေါ့နော် Excel ထဲမှာပြန်ပြီးတော့ပြင်လို့ရမှာမဟုတ်ဘူးပေါ့နော် Okay အဲ့တော့ကျွန်တော်တို့စနပြောတဲ့ဒီတိုင်းပဲကျွန်တော်တို့စီရမှာပေါ့နော်ဒီမှာမှတ်ထားပါနော် .docm ဆိုတဲ့extension နေနဲ့ကျွန်တော်တို့စီရမှာပေါ့နော် .docm ဆိုတဲ့ extension နေနဲ့စီရမှာပေါ့နော် Okay အဲ့တော့ကျွန်တော်ဒါလေးကိုမှတ်ထားပါနော် Okay ဒီလောက်ဆိုရင်ကျွန်တော်တို့ Microsoft Excel ရာဇာတ်ဖိုင်ကို Microsoft Word ထဲမှာအလွယ်တကူထည့်သွင်းချိတ်ဆက်အသုံးပြုနည်းလေးကိုနားလည်လောက်ပြီလို့ထင်ပါတယ်နော်ဟုတ်ကဲ့ပါအခုလိုမျိုးကွန်ပျူတာနည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ Excel-ML ဆိုတဲ့ YouTube channel လေးကိုလည်း subscribe နှိပ်ထားပြီးတော့ all ဆိုတာကိုရေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်ရဖြစ်ဖြစ်တခုထပ်ပြီးတော့သိချင်တာဖြစ်ဖြစ်ပေါ့နော်အခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ